မင်္ဂလာပါကျွန်တော်ဒီ unit 1မှာပေးထားတဲ့ MSR ကိုသုံးပြီးတော့အခြေခံဝက်ကျလေးတွေကိုပြောတတ်ရေးတတ်ပြီဆိုရင်ကျွန်တော်တဆင့်တက်ကြရအောင်အရှိသင်ခန်းစာမှာပြောခဲ့တဲ့ဥစ္စာတွေအကုန်လုံးကတော့ဟုတ်ကြောင်းမှန်ကြောင်းပြတဲ့ဝက်ကျ positive sentences တွေနဲ့ဒီမဟုတ်ကြောင်းပြတဲ့နော်အငြင်းဝက်ကျတွေ negative sentences တွေကြီးပါပဲဒီတစ်ခါမှာတော့ MSR ကိုသုံးပြီးတော့ဟုတ်သလားမှန်သလားဒီလိုမျိုးမီးတဲ့မိခွန်းလေးတွေကိုလုပ်ကြည့်ကြမယ်you ဝက်ကျတယ်ဆိုရင် I am, he is, they are စသဖြင့်သုံးတယ်နော်မိခွန်းမှာဆိုရင်အဲ့ဒီ am, is, are ကို subject ရဲ့အရှိကိုတင်ပေးရပြန်မရအောင် you ဝက်ကျတယ်ဆိုရင်ကျွန်တော်တို့ I am, he is, they are စသဖြင့်သုံးတယ်မိခွန်းဝက်ကျမှာဆိုရင်နော် am, is, are ကို subject ရဲ့အရှိမှာတင်ပေးရဒီပုံစံလေးကိုကြည့်မှတ်ထားလိုက်ပါ I am. မိကုံးဆိုတော့ am I ဖြစ်သွားမယ်။ He, she, it ね is. မိကုံးဆိုတော့ is, he, she, it ဒီလိုဖြစ်သွားမယ်။ We, you, they ဆိုတော့ are. မိကုံးဆိုတော့ are, we, you, they ဒီလိုမျိုးလေးပေါ့။မာ What's your name? David. Are you married? အိမ်အောင်နေလားဆိုရင် No, I'm not. How old are you? တပ်ပလော်လို့ဆိုရင် 25. Are you a student? တောင်းတာလားဆိုရင် Yes, I am. ဟုတ်ပါတယ်။ဒါမျိုးလေးကျွန်တော်ပြောလို့ရတယ်။ဒီမှာသုံးထားတဲ့ words are you, how old are you, are you ဒါလေးသတိထားကြည့်ပေါ့။ဥပမာဝက်ကျတွေကိုကြည့်အောင်။ Am I late? No, you're on time. ကျွန်တော်နောက်ကျနေသလားဆိုတော့မဟုတ်ပါဘူး။ခင်ဗျအချိန်မှန်ပါပဲ။မိကုံမို့လို့ am ပြီးတော့မှ I သုံးပေးရ you ဝက်ကျဆိုတဲ့မှာ you ပြီးတော့မှ are ပေါ့ okay the next sentence is your mother at home ခင်ဗျားရဲ့အမေကအိမ်မှာလားဆိုတော့ no she's out ဟင်းသူအပြင်ထွက်သွားတယ် okay verb to be ကိုအရှိအရင်တင်တယ်ပြီးတော့မှ subject your mother လာတယ်ဟုတ်ပြီနော် you ဝက်ကျဆိုရင်တော့ subject ပြီးတော့မှ verb to be ပေါ့ဒါလေးတွေကိုနှိုင်းရှင်းပြီးကြည့်သွားပါ okay နောက်တစ်ခု are your parents at home မင်းမိဘတွေအိမ်မှာလားဆိုတော့ no they are out ဟင်းသူအပြင်ထွက်သွားကြတယ်ဒီမှာလည်းအဲ့ဒါမှပဲ are ရှိတင်ထားမယ်ပြီးတော့မှ subject you ဝက်ကျဆိုတော့ they ပြီးတော့မှ are ပေါ့အဲ့တော့ဒီပုံစံလေးကိုသုံးပြီးတော့ကိုပြောချင်တဲ့အကြောင်းအရာလေးကိုအစားထိုးပြီးပြောကြည့်လို့ရဥပမာ is နောက်ကနံပါတ်တစ်ခုထပ်လိုက် susu late is susu late ဒီလိုလေးချင်ကြီးပေါ့ပြီးခါမှာ no she's on time ဒါဆိုဒီမှာလေးအစားထိုးလိုက်ပြီးတော့ကျွန်တော်ပြောလိုက်တဲ့အခါမှာဝက်ချအတိတ်လေးရနောက်တစ်ခုကျမှာ your mother လို့မပြောဘဲနဲ့ is your brother at home မင်းကိုအိမ်မှာလားလို့မေးလိုက်လို့ရတယ် no he's out ဒီလိုမျိုးလေးပြောင်းပြောလို့ရတာပေါ့နောက်တစ်ခုက are your parents at home ဒီလိုမျိုးမပြောဘဲနဲ့မှာ are your brothers at home မင်းအကိုရဲ့အိမ်မှာလားစသဖြင့်ဒါမျိုးလေးတွေကိုလည်းအစားထိုးပြီးတော့များများလေ့ကျင့်မယ်ဆိုရင်ကပို့ပြီးတော့အင်္ဂလိပ်စာတိုးတက်တာပေါ့ထက်ကြည့်အောင် Is it cool in your room? Yes, a little. ခင်ဗျားအခန်းထဲမှာအေးသလားဆိုတော့ဟုတ်ကဲ့နည်းနည်းအေးတယ်။ Saturday အရှိမ is to nine နော်။နောက်တစ်ခါ Your shoes are nice. Are they new? မင်းရဲ့ရှူးဖက်နဲ့တည်းကကောင်းတယ်အစ်တတွေလား။ You were just so subject ပြီးတော့မှ are မိကုံးပြောတဲ့အခါမှာ are ကိုအရင်တင်တယ်ပြီးတော့မှ subject လာတယ်။အဲ့တော့ဒီပုံစံလေးတွေကိုသတိထားပေးပါ။အဲ့တော့ပြောတဲ့အခါမှာအဲ့ဒီစကားအစီအစဉ်ကိုသတိထားပေးပါ။နမူနာဝက်ကျလေးနဲ့ကြည့်ပါအောင်အမ is she at home ဒီလိုမျိုးပြောလို့ရတယ်ဒါမှမဟုတ် is your mother at home အဲ့ဒါကိုတွားပြီးတော့နော်အရှိမတင်ရတဲ့ဆိုပြီးတော့ is at home your mother လို့ပြောရင်ဒါမှားတယ် verb to be ပြီးတော့မှ subject အဲ့လိုမျိုးလုပ်ရတဲ့စကားအစီအစဉ်လေးကိုသတိထားပေးပါနောက်တစ်ခု are they new ဒါမဟုတ် are your shoes new မြေရှုပ်နေတဲ့အတလားသူကအတလားဒါကိုသွားပြီးတော့ are new your shoes ဒီလိုမျိုးလို့မရပါဘူးအဲ့တော့အခုလို့မြည်တဲ့မိကုံးပုံစံကိုနားလေးပြီဆိုရင်နားလေးပေါ်လည်းမခက်ဘူးเนาะ have to be ပြီးတော့မှ subject ဟဲ့အဲ့လိုနားလေးပြီဆိုရင်အရှိရနေပြီးတော့မိကုံးစကားလုံးလေးတွေကိုဖြည့်ဆွတ်ပြီးတော့ကျွန်တော်ထက်ကြည့်အောင်မိကုံးစကားလုံးလေးဘာလေးထည့်မလို့ဆိုရင် where what who how why ဒါလေးပေါ့ where ဆိုရင်နေရာကိုသိချင်တာပါဘယ်နေရာ what ဆိုတော့အကြောင်းအရာကိုသိချင်တာပါပေါ့ who ဆိုတော့လူကိုသိချင်တာဘယ်သူပေါ့
ဟောင်းဆိုတော့နီလန်ကိုတည်ချင်တာဘလူးဝိုင်းဆိုရင်တော့အချောင်းရုံတည်ချင်တာဘာကြောင့်ဒါမျိုးပေါ့အဲ့လိုမျိုးမေခွန်းစကလုံးလေးကိုဖြည့်ဆွက်ပြီးတော့ထက်ကြည့်အောင် For example, where is your mother? Is she at home? Me and my mother, tu aimala. That's why, pomen sona is your mother verb to be, now ga subject. Me gon sa glon li thai dai ka ma where is your mother? Da myo li ta sin tat twar le pu san ni yo tri tha ji ba. Now, where are you from? Canada. Khma ba ya la le so Canada ba. Da myo bo no. What color is your car? It's red. ခမကရဲ့အရောင်ကဘာရောင်လဲဆိုရင်အနီရောင်ပါ။ How old is Drew? He's 24. ဂျူကတပ်လောက်ရှိပြီလဲဆိုရင်သူက24နှစ်ပါ။စသဖြင့်အရှိရ question word လေးတွေတဆင်ထည့်တဲ့ဥစ္စာလေးကိုသတိထားကြည့်ပါ။နောက်တစ်ခု How are your parents? Are they well? ဒီရှင်းမိပါတယ်ရဘယ်လိုလဲ။သူနေကောင်းရဲ့လားတုံ့နှုံမလေးတတိထားနော် These shoes are nice how much are they ဒီရှူးဖက်နဲ့တရားကောင်းတယ်အားရရဘလောက်လဲ This hotel isn't very good why is it so expensive ဒီဟိုတယ်ကတိမကောင်းပါဘူးဘာလို့များသိစီကြီးနေပါလဲဒါမျိုးပေါ့အဲ့တော့ဒီဝက်ကြလေးကိုလေကိုယ့်အကူအစားထိုးပြီးတော့လေ့ကျင့်ကြည့်စေချင်သေးတယ်ဥပမာ How are your teachers are they well မင်းရဲ့ဆက်ဆံမလေးဘလို့လေနေကောင်းကြရဲ့လားဒါမျိုးပေါ့ဒါမှမဟုတ် how are your grandparents are they well အဖိုးဘွားတွေကဘယ်လိုလဲနေကောင်းရင်လားဒါမျိုးလေးအစားထိုးကြည့်ပါနောက်တစ်ခုက these shoes are nice how much are they လို့ပြောမယ်အစား for example these t-shirts are nice how much are they ဒါမျိုးပေါ့ဒါမှမဟုတ်ဒီမှာ verb ကိုတစ်ခုချင်းပြောလိုက်မယ် for example this shirt is nice how much is it ဒါမျိုးလေးအစားထိုးစေချင်တယ်နောက်ဒီမှာလည်းအထက်မှာ this hotel isn't very expensive why is it soThis hotel isn't very good. Why is it so expensive? I love your message. Now, for example, these shoes aren't very good. Why are they so expensive? That means what? No, these shoes are not even good. But when you buy them, they are not even good. I love your message. Now, for example, these shoes aren't very good. Why are they so expensive? That means what? No, these shoes are not even good. But when you buy them, they are not even good. What is? Who's? Who is?How is raga? How is? Where is raga? Where is? ဒီလိုမျိုးတုံနဲ့တုံလုံးလေးနဲ့မှတ်ထားပြီပါ။မ What's the time? ဘယ်ချိန်ရှိပြီလဲ? Where's Lucy? Lucy ဘယ်မှာလဲ? Who's that man? အဲလူကဘယ်သူလဲ? How's your father? မင်းရဲ့အဖေကဘယ်လိုနေသလဲ? ဒါမျိုးလေးလည်းမေးလို့ရပါတယ်။အဲ့တော့အခုလိုမျိုးမေးတဲ့အခါမှာပြန်ပြီးတော့ short answers တွေပြန်ဖြေပြရတော့မှာပေါ့။အဲ့တော့ short tenses ဖြေပုံလေးကြည့်ကြည့်အောင်သူကဟုတ်တယ်ဝေချာပြောတဲ့ခါမှာ yes i am ဆိုတော့ am yes i am he she it ဆိုတော့ is တုံးပြရ for example yes he is ဒါမျိုးလေးတုံးပြရတယ် we you they ဆိုတော့ are တုံးပြရ for example yes we are yes true are yes they are စသဖြင့်ဒါမျိုးလေးတုံးပြရတာပေါ့ဟာနော်အဲ့တော့အငင်းဝေချာပြောတဲ့အခါမျိုးကြားလိုက်ကြအောင်ဒီမှာ no နဲ့စမယ် no i'm not no he's not no she's not ဒါလိုမျိုးလေးပြောလို့ရတယ်လို့ no we are you are they are not တုံးလို့ရတယ်ဒါမှမဟုတ် isn't aren't တုံးလို့ရ no he isn't no we aren't စသဖြင့်ပေါ့ဒါလိုမျိုးလေးကျွန်တော်တို့တုံနိုင်ပါတယ်အဲ့တော့ဒါတွေကမေးခွန်းမေးတဲ့ဥစ္စာကိုပြန်ပြီးတော့ဖြေတဲ့ပုံစံပေါ့ဖြေတဲ့အခါမှာကျွန်တော်တို့ကမှားပြီးတော့ yes to no တို့เนาะဟုတ်တယ်မဟုတ်ဘူးလောက်ပဲဒုံးတိဖြေတတ်ကြတယ်အဲ့လိုဖြေမဲ့အစားခုလိုပုံစံမျိုးလေးတွေကိုမှတ်ထားတင်တာပေါ့ဒီဖြေပုံဖြေနည်းကိုတည်ပြီးဆိုရင်လက်တွေ့အသုံးချနိုင်အောင်လို့ဒီဥပမာဝါကြလေးနဲ့တွေ့ယူကြည့်ကြည့်အောင် Are you tired? Yes I am.ခင်ဗျာပြန်မနေသလားဆယ်ဟုတ်ကဲ့ကျွန်တော်ပြန်မနေပါတယ်ဒီလိုမျိုးလေးပြန်ပြောပြရ Are you hungry? No I'm not but I'm thirsty ခင်ဗျာပိုက်စားနေသလားဆယ်ဟင်မစားပါဘူးဒါပေမဲ့ရေစားတယ်ဒီလိုမျိုးလေးပြောနိုင်တယ် Now is your friend English? Yes he is ခင်ဗျာတကယ်ကြီးအင်္ဂလိပ်လားဆိုတော့ဟုတ်ကဲ့ तू ကအင်္ဂလိပ်ပါဒီလိုမျိုးလေးပြောနိုင်တယ် Are these your keys?Yes, they are. ဒါခင်ဗျားရဲ့တော်တွေလားဆိုရင်ဟုတ်ပါတယ်ကျွန်တော်ရဲ့တော်တွေပါ.
That's my seat. No, it isn't. 다 나의 탄거. 햄 호파우. 다 묘리진으로 표현해. 아베나. 그럼 쿨루 묘별에 가무자네 통한 다음에 외자리 사토비 두다이 묘지바. For example, is the French Rakai? 그만 등에 이제 Rakai라. Yes, he is. 들어 묘진으로 마부수네 묘리야. No, he isn't. He's more. 호파우 또한 뭐마. 다 묘보. Now, are these two keys? 들어 묘면서 are these two books? 그러면 사오리라, yes, they are. 사대면모노, 엘리무리 사토비오리 리젠세제마. 다라우스인, MSR 동비로 치가이 미고니고, 미대피대비로 테마리, 잉글리사 동차비로 보아두대 어미나바디.